em gần nữa. Ồ dạ. Sí, había vale. Si no con si no. အားလုံးပဲမင်္ဂလာပါလို့ဦးနိုင်စားလိုက်အင်္ဂလိပ်မှာနှုတ်ခွန်းဆက်ပါတယ်เนาะ Esther ထွန်းရေမင်္ဂလာပါဖုန်းလေးရောစောပြေမှုမင်္ဂလာပါဘေဘီမင်္ဂလာပါဤဇူလိုင်ဖြိုးမင်္ဂလာပါအေးအေးဝင်းအမြဲတမ်းထားဝရဘာတွေနဲ့စားမှာလဲဆိုတော့ဒီမှာလေးဒီနေ့ဒီဦးနိုင်ကိုကိုယ်တိုင်လှုပ်ထားတဲ့ပဇွန်ချင်းရဲ့ကြောက်ချောင်းတော်ရဲ့ရွှေဖူးကပေးထားတဲ့ငမွေလေးရဲ့ပြီးလို့ရှိရင်ဒီနေ့တင်ပေးထားတဲ့မြေဘဲနဲ့ခဲညင်တဲ့ချက်လေးဖြစ်ပါတယ်။နှွေဦးအောင်မင်္ဂလာပါ။ဆာကူရာမင်္ဂလာပါ။သွသွဲယူနယ်ရင်လေးရင်မိုးဟန်မင်္ဂလာပါ။အေးမြတ်မော်အမလီတင်ရီတောင်ကြာနေပါပြီတဲ့။စားပြီးလိုက်လားအေးမြတ်မော်။ခိုင်မွန်သွင်းစားကြတဲ့ဦးနိုင်ရေဟုတ်ကဲ့စားပါအောင်မဦးနိုင်လည်းမစားသေးဘူး။ရင်ွေးလာတာစုယောနဲ့ဇန်မင်္ဂလာပါမန်ွယ်ဖြူကြည်ဥမြဇောဒီညသီးမစားဘူးလားဥမြဇောတပတ်တစ်ခါပဲစားပါဥမြဇောဟာလေအေးခိုင်မှုမြင့်မြင့်တန်းခင်တို့လည်းစားနေတယ်ဘိုင်းနဲ့စားနေခင်ကဘေဘီပါလည်းမသိဘူးနော်အက်စတထွန်းတစ်ဖက်မြတီတာသီရိကိုမင်္ဂလာပါဟေးစုမွန်အေးစုဝေဖြိုးအမြဲတမ်းထာဝရကောင်းမြတ်ရောပဲဦးနိုင်ရေဝါဝါလွယ်ဖြူကြည်ဘီဘီမေတ္တညာစင်စစ်မင်္ဂလာပါဘာလဲစားနေလဲမအောင်သိန်းရွှေဂျွန်ရှင်လေးနွေစုပန်းတော်တော်သားကိုတင်းစော်ရေးစားပါဦးမေမေခင်ချစ်သမီးလေးဟလာဖတ်လို့မရရမ်းဖတ်နေတာမေသိန်းညံ smile december mo မေစင်တော်ရေမင်းမင်္ဂလာပါစင်သူလေးနံပါတ်ပြောင်းပြန်ဖြစ်တာဖတ်လို့မရအောင်နော်ဖြူဖြူနှင်းဖြူလှိုင်းလား h r n e နှင်းဖြူနှင်းတေသာဇော်နိုင်သူလေးစာကူရာဇော်ဇော်နေရွယ်ဝင်းစံစံဝင်ထားထားလေးအေးအေးမော်ငွေနီအန်ငငယ် H no R မစံစံဟလာငယ်လေးပန်းတော်သားမင်္ဂလာပိုင်းများတယ်ပန်းတော်သားဒေါ်လေး Ever Spy အောင်ကိုအင်ဂျယ်အင်ဂျယ် Snowထဝေရန်ဝေးလျှော့ထားဝေးလျှော့ထားတယ်မိစားလိုက်တာဥနိုင်ရဲ့အာအဲ့ဆိုတော့ဝေးလျှော့ထားဥနိုင်မကြည့်နဲ့လीเนาะအဲအသီးလေးပိုင်စားပေါ့ရေလေးရေလေးပိုင်တော့တိန်းနဲ့အောက်ခံမနေနဲ့ထိုက်ထက်အောက်ကိုသိပ်ရလုံးမနေနဲ့ပါလင်းငယ်ဖိုးစီအဲ့တော့ဒီမှာဥနိုင်ဒီနေ့ဥနိုင်လုတ်ကြိုင်လုတ်ထားတဲ့ပဇွန်ကျင်တော့ပေါ့ပဇွန်ကျင်တော့တိုက်တယ်ဆိုလို့ရှိရင်အကောင်လိုက်အချင်လုတ်ပြီးတော့အဲနာတော့ထားပါတော့အကောင်လေးအကောင်လိုက်ပြန်အခုချက်တယ်ပေါ့နော်အခုမချက်တော့မကြိုက်ဘူးဟိုစားရတဲ့ခါမှာပစံထဲမှာတော့ဝါးရတာနည်းနည်းအစိုးပြေဦးဖြစ်တယ်အဲ့တော့အကောင်ချင်းမဟုတ်အကောင်ချင်းဆိုရင်အခုခွာထားတယ်ပြီးလို့ရှိရင်အဲ့ဒါလေးကိုချိန်တယ်ဆိုလို့ရှိရင်တော့ဦးနိုင်မရတဲ့ကြဒီပစံရလုပ်ဒီလေးကိုတင်ပေးပါမယ် homemade ပေါ့နော်ပြီးလို့ရှိရင်ဒီဘက်ကကျုပ်ကြောင်းတော်လေးပါမယ်ဟိုဘက်ကငမွေလေးပါမယ်ငါးစီတက်လေးပေါ့နော်နောက်ဒီဘက်ကတော့ဒီနေ့ဦးနိုင်တင်ပေးတယ်ခင်ဗျာဒီစရပါဒေါ်လေးမင်္ဂလာပါကိုယ့်ရဲ့တဲတဲလုံးလေးနွယ်လေးငယ်လေးစားတော့လေးစားမယ်စားမယ်ငယ်လေးစားတော့လေးစားမယ်အဲ့တော့စားတော့စားတော့မပြောသေးတော့စောင့်တယ်စားတော့မယ်နော်လက်စေးပြီးပါရင်တီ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 လို့ရှိရင်ငုံဒီဥစ္စာနဲ့ကဒီဥစ္စာပြီးမှစားမယ်လေဒီဟိုခင်ဗျာညီလေးချက်လေးနဲ့ဒါလေးအရင်စားချက်
မွေးစကီးရအောင်တော့မွေးနေဒီရီမြေဥမင်္ဂပါမယ်ရီလေးခင်တွေထက်စော်ဟလာဤလေးမိုးလော့ရိုးစ်မိုးတီဟာစုဝေဖြိုးဦးနိုင်ချက်ပြပါလည်းမသိဘူးပြပပြပဖတ်ကြည့်ပြီပဲเนาะမေကြီးထွန်းမာနာမင်းသမီးဤလေးအဲ့တော့ဒါလေးနဲ့နေထားတယ်ဒါလေးနဲ့စားမယ်မိကျုပ်ကြောင်းလေးစားမှာဖြစ်ပါတယ်အဝဝင်းသွားပါဦးသမ်းနော်ဘန္နဝေမိကံကောင်းတော့ဖြိုးဖြိုးလာပြည့်မြန်မာဖြိုးကသမန်ငယ်လေးရမိုက်မေသူတိုက်တိုက်မာလာဦးသဝနာတွင်သဘောသနာအောင်မင်းမဲ့တော်လာမျိုးလူချင်းလူချမ်းမြလေးမရှိဖို့နေမောင်းလာပြီမောင်းထက်ထက်ပါထွန်းကိုကိုလာပြီနွယ်စုကျော်ချမ်းအေးကျော်ချမ်းအေးဟုတ်တယ်နော်ဖြူဖြူဝင်းစိုးစိုးအေးနေပေးရလေသူ့အနေသူတော်ကောင်းနေပြီလားဆိုတာအခါဟိုင်နေရောလိုက်တယ်ခါမှာဟွေးရောမင်းတော့ကခမင်းကြော်သေးရခမင်းကြော်နဲ့စားကြည့်ရဟာထီမီဂွိနာဟေးဇူကိုဖြစ်တော့လေပြန်လာရလားဇူကိုအဲဇူကိုဆိုအောင်နိုင်တော့အချိန်မှန်ကဆရာလေးဘယ်လိုနေဒါလူရန်ဒီပါဇူကိုနော်ဒန်စာလည်းလုပ်တယ်မင်းသားလည်းလုပ်တယ်အဲဇူကိုဖြစ်ပါတယ်ညီလေးသတိရတယ်အကင်းဆိုင်ကိုသတိရတယ်မောင်ခင်မမမင်္ဂလာပါဇူကိုမြေပြောတော့ကိုကြီးဟောကိုကြီးစားရများနေပြီဆိုမြမြဝဲမတိယာငိုမနိုင်အဂိုဒိန်ဆိုင်းနဲ့နံပါတ်ကိုရပဲချက်သိမဲ့တော့မသိအာပူရကျတော့ပြန်တော့ပင်တန်ဒီလေးလည်းပါတော့ဒါမိုးပင်တန်ဒီနဲ့ထည့်ပြီးတော့စားတဲ့ခါမှာညီမရဲ့အစားလည်းမအီးပါဘူးတချို့ကမကြီးတော့ထည့်သေးတယ်မအီးဘူးခင်းကြီးတည်းတာလောကကွက်တိကွက်တိနဲ့မက်ဆီနဲ့အဲညောသီးလေးပါထည့်လိုက်တော့အာလူပွားကြီးမှာသမင်းသားရတဲ့တကယ်လည်းလောကစည်းစိမ်တယ်ဘိုက်တာတော်လို့ဘိုက်မစားရင်ရွှေလုံးနဲ့ရွှေနဲ့ချက်တွေ့တဲ့ဟင်းနဲ့စားကောင်းမှာမဟုတ်ကိကိမင်္ဂလာပါ
就把那个你们看看作物，对对。看你咋不到没？看作物啥来设备的？第一种，我等你妈的叫张卓，叫张卓啊！我那我是你们养的，玩家玩家，养在的。哎妈，玩家干啥喽？我没没事都没有。没关系，玩家，把嘞，玩家，我那叫杨庄的，西边菜比较西边菜菜不帮你做了，今天呢做这道做了进的，妈妈来的。就看来我要讲出来了。追吧好呢啊。哈比外的。啊。有地保玩的地方。到了。呀我不要我杀进来别。拿来生意了。啊。都在追吧好呢别。熊熊年美地里头年不用皮颜色高人就好发过来的这里妈妈不累哎这样我不要了没有哎妈妈看那一幕过年没过年好呢，蛮好的。但还给啥？牛牛，湖南过来弄啥的不送钱，是吧？叫啥？是吧？水铺啊，来上北的，我不会，喏，我是的不，不了行，是吧？来，你别看你的，他妈的，你那买的也背他了，多少家伙的了？湖南的，一个地方开他了。古币，明啦哇！你那啥币来着？古币，还有个币啥价来？都是往外啥路样喏？都是币价嘞，水铺 and food 里面那点嘞。都嘛话不？我第我是在西嘞，比如话不话嘞？马来西亚国那西嘞？都马来西亚国那个龙华西嘞？阿妈太太是阿姆，马来西亚国那西嘞？达西嘞？比如包西西嘞？包西。那这大我大，比如说背包这些，那说俺去的里啥来？我们 OK 嘛，不说有啊。阿弟那么多啊，叫 offer。阿弟那么多啊，那么也难的咯，这难咋办？没做啊，你还没家的呀？没没家的，没那个嘛，要有那个话方式没？那，碰到的有他的。ये तो दे युटा है, यहाँ को म्यूरे सो ये ले जाओ युटा है, नए सोलो से ले फोन वो ले जाओ को युटा है, है ना सेब बोलने लो ना, ना सीधा ले, ये मार है, ओके, तो जो मांगी, है ना今天到底不送你，今天老爹不送你，这个没有不送，那班里边啥吧？隔壁边边啥辈吧？爱多一点，阿贝拉就是嘛，隔壁，看见，阿龙，隔壁边呢，明明回家吧？这，那边嘛，一直都不要，弟弟问，要跟跟你，明老好给，我吧，爱到啥那边的，啥地方？Eat a lot of tangerine, dream love, can we? Kunja, Java, Kunja, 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 Lili, Nana, Minglava, Jasmine, Sabah.
ဇွန်ညိုအကောင်လိုက်ကိုလုပ်တာတော့စောင်းလိုက်ထိနေ။ဘောင်းမင်္ဂလာပါ။ပြည့်စုတင်းကျန်အဲတအိမ်လုံးကဦးနိုင်ဆောင်ပါတယ်။တအိမ်လုံးလည်းချစ်တယ်လို့ပြောပြပါဦးနော်။တအိမ်လုံးကလူတွေကျမ်းမှာပျော်ရှင်ကြပါစေလို့ဦးနိုင်စောင်းပေးပါတယ်။အားလုံးကိုစုတောင်းပေးပါတယ်နော်။ ပြန်ရှိကိုယ်နဲ့စုတောင်းမယ်စုတောင်းပြီးအရင်ကောင်းပါတော့တောင်းနေတာပြည့်သိကောင်းပါမြက်ပွင့်ဖြူလက်လေးလေးနေမယ်ခဏငါးပါဘာဝဝင်နိုင်ကွာငါးပြောလိုက်ရမယ်ဆွေနဲ့ပတ်တဲ့ လုံးရဲ့တော့အနှစ်30လောက်တည်းရောက်ခဲ့ထောင်ချင်းနော်လာလာလာမျိုးနဲ့ရိုးနဲ့ထောင်ချင်းသူ့ရဲ့အဖေကဝိတ်စိန်ဟုတ်လားဝိတ်စိန်ဝိတ်စိန်နော်ထောင်မျိုးရိုးတွေထောင်ဝါကြတပတ်ကအရင်အဲ့အမကြီးရဲ့ဆန့်ရှင်ရဲ့ဘုရားထောင်မျိုးရိုးအဲ့တော့ထောင်ချင်း ယောက်ျားဘက်ကနာမည်ချောင်းနေပေါ့အဲ့အမကြီးကကြတော့မတ်ကြီးဝန်တော့ဘက်ကကြတော့အဲ့ဒီဝိစိန်မျိုးတွေအဲ့တော့ဝဲခြင်းနဲ့ဆိုရင်ရွှေနှစ်ပတ်သလုံးဝဲဘယ်တော့မှရွှေရဲ့15ပဲဆိုလဲအပြစ်အခောက်ဆိုလဲအပြစ်ဆက်ဆောက်ပဲဆိုလဲအပြစ်လုံးဝကွာလတီမကျဘဲနဲ့ဘယ်တော့ပဲအကြံမှန်မှန်ဝတ်ထားတာရွှေကာလာကိုမကျသွားတယ်ချောင်းခြင်းမှာဝဲကြအတုံးတင်းတင်းလေးပဲစုစုငါးမူသားဖြစ်ဖြစ်
Academy မှာသူကတစ်ဆယ်သားတုံးဆိုလို့ရှိရင်အပေါ်မှာ voucher လေးပါတယ်ဘာလို့လဲဆိုတော့ဒီ voucher လေးကဘယ်တော့မှထုတ်ထားရဆိုတော့သူ့ရဲ့တက်တည်ခံလေးပေါ့နော်အဲ့တက်တည်ခံလေးမှာရေးထားပြီးသားဘယ်နေ့ဘယ်နေ့ကဒီရွှေတုံးကိုစပြီးထုတ်ပါတယ်ဆိုတော့ကျွန်တော်နောက်သူတို့ဆိုင် seat စိတ်ပါတယ်အဲ့တော့တကယ်လို့အဲ့ဒီချောင်းကျင်မှာရွှေတွေပါတယ်စုကျင်တယ်ဝယ်ကျင်တယ်ဆိုရင်ချောင်းကျင်မှာဝယ်ပါလို့ဒီနေ့ကနေစကားလေးပေါ့နော်စကားမဆက်ပေါ့ပြောပြတဲ့သဘောလေးပါပဲလမ်းညွှန်ပေးတဲ့သဘောလေးပါชวนเนี่ยปัดตะโหลโหดีชอบม่วนเนี่ยโหดีซอนามเบจีสันเนี่ยว่าโหดีชอบวนมิโลอู้นายอยู่ตะนี้สวยเวยดาบาวเลยสรตัวดีว่าบ่ชวยบี้กุ๊ดตัวเวยชวยกูชวยบี้กุ๊ดเวยพี่รอตลอดจ่ามาว่าบาอลอนิสาตะคู่ตัวปะสันโลโลสไอชวยบี้กุ๊ดตัวยาวนะอู้นามเบจีเนี่ยใส่เนาะนามเบจีพี่ใส่นี่แหละอายพ่นน่ะสรตัวบ่เลยนะเป๋ใส่เลยสรนามเบียวไหนล่ะพั้นนี่มาสรไอ้ใส่ก็ဆိုင်ခွေလည်းအများကြီးတယ်အဲ့ရွှေဘီကိုသူ့ဆိုင်မှာသွားရောက်တာတော့ဘာပြောရအောင်မလဲဟိုအားနဲ့ဟိုဘာလဲတလောက်လောက်ဆောင်ပါတခါသွားလဲသူကဝယ်တဲ့အချိန်ပဲကောင်းတယ်တော့သူတို့မျက်နှာတွေကပြန်ပြီးသွားရောက်လိုက်တဲ့အချိန်ဆုံးအာမျက်နှာတွေကဟိုလူကြီးလဲဒီလူကြီးလဲသူတို့အဓိကရွှေ quality မကောင်းတော့သူတို့ပြန်မလို့ခြင်းဦးလေသိတယ်မလားအပြင်ကပေါင်စင်းတဲ့သူတို့ပြန်မလို့ခြင်းဦးလေသူတို့ရောင်းခဲ့တဲ့ဈေးတွေကအပြင်ကပေါင်စင်းနဲ့ကွာနေပြီလေအဲ့တော့ရွှေနဲ့ပတ်သက်လာဝယ်ခြင်းနဲ့ဆိုလို့ရှိရင်မှတ်ထားပါချောင်းကျင်းနော်ဖုန်းနံပါတ်လိုက်လို့ကြင်ပြောနော်ဖုန်းနံပါတ်တခါပေးမယ်ချောင်းကျင်းဆိုင်မှာဝယ်ပါ22လမ်းထိပ်မှာရှိပါတယ်ဒေါ်ထားထားသိန်းโอเค live view ကျေးဇူးများတင်ပါတယ်ဆောင်းနေကိုညီမလေးလှလှသားကြပါအောင်အားလုံးဒါဘုသူတလေးပြပြတာပါနော်ဥမာရွှေစပြီးတော့စုမဲ့ခလေးတွေသိအောင်ပြောတာပါနော်ရွှေအတုံးလိုက်တင်လိုက်ရွှေဝါဆက်ပြတော့လို့ဝယ်နေလူတွေပါပါအောင်သူစားရှိန်မင်္ဂလာပါဒါကမန်လေးမှနေတာလားဦးနိုင်ဟောပါဦးရန်ကုန်တန်ခမ်းကျွန်းမှာပါဆောင်းနေကိုရွှေဝယ်မယ်ဆိုဘာမှဝယ်မလဲရေးပြပါအောင်ကိုဒီဒီအသက်ရရောက်လာပြီရောက်တဲ့အချိန်မှာကိုဘွားမှာကိုဝယ်ခဲ့တယ်ချမ်းခဲ့တယ်တိုက်လုတ်ခဲ့တဲ့အချိန်မှာဘောဘောတော့တာတခါကြီးအများကြီးရခဲ့ပြီပေါ့နော်ကိုရောက်ရှိတဲ့အသက်ရပါအဲ့တော့ဘယ်ရမဆိုရင်ဟိုပြန်ပြီးတော့ကောင်းတဲ့ဟာလေးပြန်ပြီးတော့ share ချင်တာပေါ့နော် share လုပ်ချင်တယ်အဲ့ဒီသဘောနဲ့ပြောပြချင်းဖြစ်ပါတယ်ဆောင်းပါအောင် blink blink
นุนุเคยเมี้ยๆซ้านโนเมี้ยๆซ้านเนี่ยอ้าเต็มหมดกูเนี่ยอีหวยเซจอเหมี่ยวไปเลยอ้าซะมะเอชูชูบองจีเนี่ยตุตุเว้ยตุตุเว้ยซะเป็นเนี่ย6จิมาเว้ยเปียวอ่ะอ้าซะเมนวยซูညာလေးကလည်းသင်္ကန်းညမှာညာလေးကလည်းသင်္ကန်းညမှာဟဲ့လားညာလေးဘယ်မှာနေရမင်းညဝါတော့တယ်ချောင်းကျင်မဲဟုတ်တယ်နော်မကြည်ကျင်ဝဲသဘောကောင်းတယ်ဟိုလီသူသဘောကောင်းတာမကောင်းတာရေးကြည့်ရွှေရေမှန်ဖို့ရေးကြည့်တက်မင်းလေးလားခမင်းဖိတ်ပြေးပါမယ်တက်တာကကြင်တိုင်းရင်သူမကတိဟင်းလေးကျွန်တော်ကကြင်းစားကျင်တယ်ကြင်းနေတဲ့မြေချက်ပြောကြင်းဟင်းနေဦးနာပြောပြလေးဒီမှာပြန်တော့အစားလေးမှချက်ပေးလိုက်မယ်ညှောက်ဝေးပေးလိုက်မယ်ကြင်းဟင်းနေနော်ညှောက်သွားပြန်အရွက်တွေများဟုတ်မလားဦးနိုင်လိုက်လေးတွေရာဗီဒီယိုလေးတွေကြည့်ရတာအရင်အကျိုးရှိပါတယ်ကျေးဇူးပါကျေးဇူးတင်ပါတယ်ညီမလေးစောင်းနေကိုစောင်းနေကအဲ့ပရမရေးရစာဖတ်ရပြီနော်ဟာဆိုဖတ်မရပါဘူးလားငွေကောင်းနဲ့ကုလန်းခေါ်လိုက်သလိုပဲပြီးတော့မှသူ့အကောင့်ထဲကငွေကောင်းဘိုင်းနဲ့စားရတယ်မစုံညင်တော့ရဲ့ကျောက်ကြောင်းရဲ့ငါစီငပွေရဲ့ခင်ကြီးဒီအမြင်ပဲခင်ကြီးဒီကျ Fully Kelvin Chan နဲ့ကိုညပါကိုညပါဟုတ်ကဲ့အစောင်းနေကိုမှတ်ထားပါမယ်ရေးရတယ်ဒီမှတ်ဖတ်လိုက်တယ်အဇက်ကျေးမဲ့တမရဲဥကိုဇန်ဥနဲ့ကိုကြည်လိုက်ရင်းနဲ့စိတ်ချမ်းပါစိတ်ချမ်းသာပါတယ်ဗျာဟုတ်ကဲ့မှတ်သားပါတယ်ကျွန်တော်ကြည့်စိတ်ချမ်းသာပြောရတယ်ပြည်တက်မောင်မင်္ဂလာပါစုလေးချိုချိုမြင့်အဲ့ငါးစီတရီရလောက်ထားရေမနေ့သမင်းညမ်းနေလေရင်းစားကောင်းလို့သမင်းလေးကအေးအေးလေးနဲ့ငါးစီချက်နဲ့ကော်ဖီနဲ့ပဲတောက်တော့ယူနေချက်နဲ့ပဲတောက်တော့အာဘယ်လိုပြောမလဲမသိဘူးမနေ့ပိုင်းသမင်းညမ်းအေးလေးဘလားမိုက်တည်းတည်းနော်အဲ့ကျွန်တော်တော့မိုက်ခရိုဝေးတွေပါတယ်သမင်းညမ်းတော့မထင်ဘူးဒီကသူအေးအေးလေးတိုင်းပဲအဲ့ငါးစီတရီအပေါ်တင်းတက်မင်္ဂလာပါလာမင်းလေးโซโจมองจีแต่ยีไดสาริอ่ะญาล้นတော့ဖတ်လို့မရအောင်เนาะပြီးပြန်ပြန်ဖတ်ပြီးတော့ပြန်ပြောပေးပါမယ်တဲစုငယ်ကောင်အားပေးနေပါတယ် Thank you ပါမတ်တီတာတီတာရှိန်ရှိန်ကြီးတာဖြိုးနေကြီးအချီလီဖြိုးနေကြီးအချီလီဟာမိစားနေတော့ချင်းဦးနိုင်ရဲ့ live ကိုတွေ့လိုက်ရတော့ခါတနနအောင်နေကိုမင်္ဂလာပါနော်သူကလည်းမင်္ဂလာပါလို့ပြောတာမိုးကန်ဒီမင်းရည်မြင့်ကျေးဇူးတင်ပါတယ်အဲဘုဇင်းဘုဇင်းလည်းလုပ်နေပြန်တင်ပေးမယ်နော်အားလုံးဟင်းချက်ပြောင်းလေးဗျာအောင်လင်းခန့်အောင်လင်းခန့်ရေနေတိုင်းတင်နေတာဘာမှလည်းမကြည့်ပဲနဲ့လားပြောရတာအောင်လင်းခန့်အောင်လင်းခန့်ပေးချင်ဦးနဲ့ပေးချင်ဝင်ကြည့်ပါခင်းနေမှာပြည့်တယ်နေတိုင်းဦးနဲ့တင်ပေးနေတယ်လေနန်းလေးဦးမင်္ဂလာပါအဲ့တော့အချို့ဘုံမေးတဲ့ဦးနဲ့စားတဲ့မိတ်ဆွေလေစေမဘူပါနဲ့နော်ချောဘကတမောရကားဟံပြည်ချောဘတမောရဂျမန်ကနေထွက်ခွာနေပါပြီနောက်တစ်စင်းတော့ထက်ခွာထက်ခွာတော့မှာပါနော်အဲစေမဘူပါနဲ့လို့လာနေရောက်ပြီဆိုတော့ねအေးဆုံးမှားရတယ်အေးဆုံးရမှာဖြစ်ပါတယ်သူ့တိတ်နဲ့သူခုနိုင်ဒေတာမှတ်ထားပါတယ်နာမည်ရောပါညာအရေးတက်တယ်နော်
ถ้าโหลดจริงเนี่ยหรือถ้ามาทาโหลดยาบาเลยไอ้ถ้าซ้ำโหลดกองว่าเนี่ยนับถ้ายาวลามาเนี่ยกว่าดีไปขึ้นมาขึ้นมาเลยพิวสุไม่ต้องซ้ำอาวิเนี่ยซ้ำหลอดนี้จะมาเลยไล่ไม่ใช่สิแล้วแม้แต่ผู้ชี้อะญี่ปุ่นชมมุกอะอาจินโนโมโตะต้องไงเนเน่ไปเถอะคุณอะไรดีมาต้องเนี่ยยูริยาชมมุกปัญญาสุยแต่ผมเนเน่บุชอบเถอะอ่าจ้ะบีอาตอบีเนี่ยอโกไลค์กูจีนี่ล่ะอ่าไม่ไล่จ้ะบีอาตอบีแล้วอโกไลค์กูจีรอบีอาเนี่ยตอบไปเลยซะเอ้อะไม่กล้าล่ะบีอาเนี่ยตอบอยู่ขณะนาไปแล้ววาไล่วาไปเนี่ยไอ้ไล่တော့อยู่ไล่တော့โมว่าประสงค์จะลงนี้เต็มไปบาเต็มมั้ยเลยมามานี่เต็มมั้ยตะไปเอาตะไปเอานี่ไปอย่าแม้ๆซาพี่โอบายรามนอกอภัพเมยเนมิวอไปได้ทอบัสซีอ่ะทอบัสซีเผื่ออย่าตอกออกโยเมจ่ายฮะญาติอุไนญมะงะปี้ยีจูลีงะปี้ยีจูบาเมยโยเมจ่ายอ่ะรู้ว่าโยเมจ่ายก็ဝင်แม่เนี่ยဥษาอ่ะญมะลีโดเมท่าได้โยเมจ่ายไปแล้วดีเด้มาแท้เด้မြေပဲထဲညီဒီထဲမှာထဲတယ်။ငပိစိမ်းသားလည်းပြုံမေကြိုက်ပဲ။နောက်ပြီးတော့ဟိုတနေ့ကစီဗီမာလာမေးကြတယ်ဘာငရုတ်သီးတော့ရင်ကောင်းမလဲဦးနိုင်ရေးတဲ့အကြောင်းတည်းမဟုတ်။ခင်ဝေးသိမ့်လာရာနေရောက်ရပြောပါမယ်ညီမလေးနော်။ကောင်လေးကဦးနိုင်နဲ့ငဖယ်အုံးတို့ဟင်ဘယ်လိုချက်လဲ။ဦးနိုင်ရဲ့စီဗီမာပြောပြမယ်နော်လာခဲ့နော်။အဲ့ဒါပြုံမေကြိုက်ကထုတ်တာဦးနိုင်အိမ်မှာစားတာဘာကြီးခဲ့လဲဆိုတော့ငပိရေချိုပြုံမင်ကြိုက်ငပိစိမ်းသားပြုံမင်ကြိုက်အယောက်တည်းမဟုတ်ပြုံမင်ကြိုက်ဝယ်လို့ရခုနကဖုန်းနံပါတ်တကောပေးထားပြီနော်ညင်ရလိမ့်စာပေးထားတယ်ဟိုးတဲ့လာဖို့ပြောပါဝန်ညီမလေးရောက်တော့ပြောမနေနဲ့ရောက်တယ်လာဖို့မှာနော်အဲ့တော့အားပေးနေကြတဲ့အစားလိုက်မှရှိတဲ့ခုနချေးရတယ်နော်ဖူဒီတွေအားလုံးကျေးဇူးလိုက်ကြပါလေလို့ပြောကြပါလေအဲ့တော့ဒီနယ်လေးကိုနားပါမယ်ဆာရာခါရာမင်္ဂလာပါဆွေမြင့်မင်္ဂလာပါငိမ့်ချန်သောဒီနယ်လိုက်ကားရဲ့အချိန်မှာဆွဲတော့နော်အပီဆွဲလိုက်တော့ဒီမျိုးမျိုးအားလုံးနှုတ်သက်ပါနော်DDD add thank you and ya phu and ya phu phay chue ya ma paw ni ma le and ya phu nga lo kay book san le hoh ba no san yo kay book ga and ya phu la kay book daw sa lo mo rainbow kay yan sa chin ne u de lo da so yin u nai live play o na ba me a pay ni ja de sa nai ma shi de တူချင်းစီလေကျေးဇူးတူပဲတင်ရှိကြအောင်ပြောကြကြပါတယ်เนาะစုမြက်ကောလွေမျိုးထိုက်ကောအားလုံးမတ်တမောင်ဟာဒီနေ့အားလုံးကျေးဇူးတူတင်ရှိကြအောင်ပြောကြကြပါတယ်အစားစားတိုင်းအဟာရတပြည့်ပါပြီးတော့ဘေးရနေကင်းစင်တဲ့အစားတော်များကိုဝေးချေစားပတ်နိုင်ကြပါစေ see you bye bye